အဓိကမရီ post တင်လိုက်တယ် post တင်ပြီးတော့မရီဘယ်အချိန်လဲတော့ရေးရမမှတ်မိဘူးဒါပေမဲ့အဲတွေ့တွေ့ချင်းမှာပဲမရီ screenshot ရိုက်ပါမရီ team ကိုနော်မရီပြပြရဲဒီလိုတော့ပြောထားရပါတော့ပထမတော့အဲ့လောက် view မဆိုင်ဘူးကိုကလည်းငကိုရအဲ့လို comment တွေအများကြီးကြုံဘူးရဲ့ပြီးတော့ comment style ကိုလိုက်ပြီးတော့ခံစားတတ်တဲ့လူတွေမှမပါတော့ကိုကအဲ့လောက်မဟုတ်ပါတော့ဒါ team ကိုပြလိုက်တယ်နောက်လည်းနောက်ကိုတခြားတပ်ပုံအောက်မှာပါသူ comment ထက်တွေ့ရဲ့ထက်တွေ့တော့အော်စိတ်ဝင်စားလို့ဝင်ကြည့်လိုက်တယ်သူကောင်းတယ်အဲသူကောင်းထဲမှာပါမရီပုံတွေကိုစုပြီးတော့ပြန်ပြီးတော့ screenshot ပြီးသူကပြန်နိုင်ပြထားတာတမမင်းလေးတယောက်ရှိတဲ့နဲ့နေရာတော့အဲ့လိုမျိုးပေါ့နော်တိုင်းပြီးတော့ဒီအောက်မှာပါသူတငယ်ချင်းတွေနဲ့ပေါ့နော်ဝိုင်းပြီးတော့မရီကိုဟာပြီးတော့ပြောလောင်ရယ်ပြောနေရာကိုတွေ့ရပေါ့နော်အဲ့ချိန်မှာ team တွေကိုပြပြလိုက်တော့ဒါကတော့တခုလုံးတင်နေပေါ့ဒါ sexual harassment ဖြစ်သွားပြီဆိုပြီးတော့သူကပြောပြီးတော့ဒါလိုလုပ်ဖို့တိုင်မလိုက်အချင်းဖြစ်ပါတယ်ဟုတ်အဓိကတော့ပေါ့နော်အလုံးလက်တည်ပါတယ်ဒီနေ့ပညာလောကမှာဆိုအမျိုးမျိုးပြောခံရမယ်အမျိုးမျိုးတိုက်ခိုက်ခံရမယ်ဟုတ်သည်ရှိသည်မဟုတ်သည်ရှိသည်အမျိုးမျိုးပြောခံရမယ်ပေါ့နော်ဆိုတော့မရီလည်းအရင်တော့အများကြီးဒီလိုပြောခက်ခံမှုရဲ့အခုကလည်းအလုံးနဲ့ကဒီအပြောခံရခဲ့မှုတဲ့အထက်ကတခုပဲတော်တော်ညာလည်းဒီတစ်ခေါက်ကဒီဘယ်လိုပြောရမလဲဒီ mentally ဘိုင်းကိုပေါ့နော် sexually အလို harass လုပ်တဲ့အတွက်ကြောင့်မရီကဒီလိုမျိုးရွေးလိုက်တယ်လို့ပြောမလားဒါတော့ပြောရမယ်ပေါ့နော်မပြောရမရဘူးဆိုပြီးတော့ camera ဆုံးဖြတ်လိုက်တာဖြစ်ပါတယ်action you both have on the posting တဲ့ theme တယောက်ကမရီလာတောင်းမှန်းတယ်သူလောက်တာမားပါရဲ့သူအလိုမလို့သိမအောင်ပို့ဆိုတာအလုံးဟာဒီမရီတိရပေါ့နော်မရီသူတို့ profile တွေ like ကြည့်လိုက်တာအလုံးဟာဒီအနုပညာလောကတွေပဲတချင်းတိရလူရှိတယ်ဂီတာတိရလူရှိတယ်ပီယန်နိုတိရလူရှိတယ်မရီဒီမရီခံယူရတာပေါ့နော်ဒီအနုပညာနယ်ပယ်တွေကမောင်နှမရေဆိုအလုံးမောင်နှမရေလို့ပဲတယောက်တယောက် support လုပ်ရမယ်အဲ့ဒါကိုဒီလိုမရီလို main ကလေးတယောက်ကိုဒီလိုလူတွေကအလုံးဝိုင်းပြောတဲ့မရီကအံ့ဩရဲ့စိတ်လာဆိုမဆိုဘာလို့လဲဆိုဟိုဘယ်လိုပြောမလဲမခံစားတတ်ဘူးမရအဲ့လိုမျိုးလိုက်ပြီးတယောက်ချင်းစီတာလိုက်ခံစားရတယ်တည့်ရတိုင်းပဲပြီးမှာမဟုတ်ဘူးဆိုတော့စိတ်ဆိုးလာဆိုစိတ်မဆို action you မလားဆိုလဲမရ action you ဘာလို့အစီအစဉ်မရှိသေးဘူးဟုတ်အဓိကကတော့မရီကိုဒီတရားစွဲဖို့ဆိုပေါ့ပေါ့နော်ဖန်နီကလည်းတရားစွဲပါလားမရဲ့ငွေချင်းတွေကလည်းတခုလောလုံးသိမိဆိုတော့မရီလာပြောကြတယ်ပေါ့နော်ဒါပေမဲ့မရီလိုချင်တာအဲ့ဒါမဟုတ်ဘူးမရီလိုချင်တာသူတို့ဒီတရားတွေရင်ဆိုင်ပြီးတော့အလုပ်တွေရှုပ်ပြီးတော့သူ family သူလည်း family ရှိရဲ့အဲ့လိုမျိုးကြီးဖြစ်သွားစေချင်တာမဟုတ်မရီလိုချင်တာကဘသူမဆိုနော်ဘသူမဆိုဘသူကိုမဆိုဒါလိုပြောပိုင်ဝင်မရှိဘူးမရီလိုချင်တာကပြောလို့မရဘူးဆိုတာသိစေချင်တယ်မရီတရားဆွဲလိုက်လို့သူဒုက္ခရောက်ရတယ်ဒဏ်ခံရတယ်အဲ့နဲ့ပြီးသွားတယ်မရီလိုချင်တာအဲ့ဒါမဟုတ်ဘူးမရီလိုချင်တာတကယ်လောကကြီးမှာဘယ်သူမှပြောလို့မရဘူးအဲ့လိုမျိုးနော်အထူးသဖြင့် main ကလေးတွေကိုအဲ့လိုမျိုးသူတို့ရဲ့ဖြစ်တည်မှုလူတစ်ယောက်ရဲ့ဖြစ်တည်မှုလူတစ်ယောက်ရဲ့ရှိပြီးသားအရာကိုချို့ချို့ဟုတ်တည်ဖြစ်စီမဟုတ်တည်ဖြစ်စီချိုးနှိမ်ထိုးနှက်ပြီးပြောလို့မရဘူးအဲ့ဒါကိုသိစေချင်တယ်အဲ့တော့ကြောင့်လဲဒီ post ကိုတင်လိုက်ရခြင်းအကြောင်းဖြစ်တယ်ကိုကသူများကိုတိုက်ခတ်လိုက်တဲ့စကားတခွန်းကလူတစ်ဖက်သားကိုဘယ်လောက်ထိခိုက်နေနိုင်မလဲဆိုတော့ကိုကမသိနိုင်ဘူး။ဥပမာအဲ့လူတစ်ယောက်ကပျော်နေတဲ့အချိန်ဘဝမှာအရာအဆင်ပြေနေတဲ့အချိန် family အဆင်ပြေမိသားစုအဆင်ပြေကံကောင်းတဲ့အလုပ်အဆင်ပြေတဲ့အချိန်ဒီစကားလေးတစ်ခွန်းသွားပြောလိုက်ဘာမှဖြစ်ဘူး။ဘာလို့ဆိုတော့သူ့မှာတစ်ဖက်မှာ view side ပျော်စရာအများကြီးရှိနေတယ်။အဲ့တော့ဒါလေးကဘာမှမဟုတ်ဘူး။ဒါပေမဲ့တစ်ဖက်မှာသူ့ဘဝမှာအလုံးအဆင်မပြေတဲ့အချိန်အလုပ်အဆင်မပြေအချွေးတင်တဲ့အချိန် family တစ်ယောက်ဆုံးရှုံးနေတဲ့အချိန်မှာဒီလိုနောက်ထပ် minus စကားတစ်ခုကိုပြောလိုက်ခြင်းအပြင်ကိုယ့်ရဲ့စကားတစ်ခွန်းဒီလူတစ်ယောက်ကိုဘယ်ထိတွန်းပို့တောင်းလဲဆိုတော့ကိုမသိနိုင်ဘူး။မင်းတို့လူငယ်ဆိုအခုနောက်ပိုင်း suicide risk တွေများလာဘာလို့လဲ။တစ်ခုဆိုငြိမ်ခံပြီးပြန်မပြောလို့တစ်ခုဆိုငြိမ်ခံရမယ်တီးခံရမယ်သူတို့ပြန်မပြောရဲဘူးအဲ့လိုမျိုးတွေများလာတဲ့အတွက်ကြောင့်တို့လိုမျိုးရဲ့ suicide တွေလည်းများလာတယ်ပေါ့နော်ဆိုတော့ Maria အဲ့ဒါတွေကိုအဲ့လိုတီးခတ်နေကြမလို့ကိုယ်လာပြောရယ်ကိုမခံနိုင်အောင်ဆိုပြန်ပြောပိုင်ခွင့်ရှိရယ်ဆိုတော့ Maria ပြောချင်တာအဓိကလိုချင်တာကတော့အဲ့ဒါပဲပေါ့နော်ဟုတ်ဟုတ်အဓိကကတော့ post in time လို့ကတော့ Maria လုံးဝလာမတောင်းမှန်းဘူးလာလည်းမတောင်းမှန်းဘူးတောင်းမှန်းဖို့အစီအစဉ်ရှိရမရှိရမသိဘူးဒါပေမဲ့အဲ့ထက်ကတယောက်ကတော့ Maria လာတောင်းမှန်းတယ်အဓိကကတော့ပေါ့နော်ဘာဖြစ်လို့မရီကသူတို့တင်လိုက်ချင်းလဲဆိုတော့အခုဆိုဘလို့ဖြစ်နေလဲဆိုတော့ဒီမရီအနုပညာလောကမှာအပြင်လောကမှာတခုခုအနေခံရပြီးအပြောခံပြီးဝေဖန်တိုက်ခိုက်ခံရပြီးဆိုရင်ဘာဖြစ်လဲဆိုရင်ဥမာမရီအနုပညာလောကမှာဆိုမရီကနာမည်ကြီးနေတဲ့လူအောင်တီးခံလေးရပဲဘာလို့တီးမခံနိုင်လဲဆိုမရီကတီးခံရပြန်အောင်ကဲအဲ့ဆိုမရီအောက်ကအနုပညာရှင်အောင်တီးခံလေးရပဲနော်ဘာဖြစ်နေတာလဲကဲအောက်ကနေအောက်ကဲဟို
တထင်းအောင်တီးခတ်နေရပဲနှုံအောက်ကဝန်ထမ်းတွေကဘာဖြစ်နေရလဲဆိုတော့အဲ့လိုဖြစ်သွားတယ်အဲ့လိုတဖြည်းဖြည်းနဲ့ဖြစ်ဖြစ်သွားပဲလူတွေကတီးခတ်မှာတော့ကိုယ်ရင်ထဲကကိုယ်ဖြစ်တည်မှုကိုကိုယ်မပြောနိုင်ပြန်မလန်နိုင်အဲ့လိုတွေဖြစ်နေအောင်မရမလိုလားမလိုလားအဲ့အတွက်ကြောင့်တခုကွန်ဗန်ဂျင်နာဘူးဆိုရင်ကိုယ်ပြန်ပြောပိုင်권ရှိရယ်ကို့မှာ rights အကုန်ရှိရယ်ဆိုတော့ပြီးတော့ဘယ်သူမှလည်းကိုယ်ဖြစ်တည်မှုလာစော်ကားလို့မရအောင်ဆိုတာမရတီးစီစင်းတယ်အဲ့တော့အဓိကတီးစီစင်းအတွက်ကြောင့်ပြီးတော့အဲ့လိုမျိုးခံနေရကလေးတွေကိုလည်းပြန်ပြောလို့ရတယ်တီးခတ်ရမလို့ဆိုပြီးတော့အဲ့ဒါကိုတီးစီစင်းကျွန်တော်မရပြပြဖြစ်ပါတယ်သူတို့တော့ဒီဟာလေးသူတို့တည်ရသူတို့တည်ဝင်မရကျင်းတတ်တယ်အဓိကတော့တက်ရှင်တဲ့အခါမှာလူတိုင်းကိုမြစ်တာကိုချင်းစာစိတ်ပေးပြီးတော့ကိုချင်းစာစိတ်ထားမှာမြစ်တာတွေပေးပြီးတော့ကျင်နာမှုတွေအေးချမ်းတဲ့စိတ်တွေကိုပေးတဲ့လူဖြစ်စေချင်တယ်သူများကိုပူလောင်တာတွေအောက်ကုတူတွေပေးတဲ့လူမျိုးဖြစ်စေချင်အဲ့ဒါလေးတည်ရမရကျင်းတတ်တယ်